ဒီသတင်းပတ်အားကစားကဏ္ဍမှာတော့စင်ကာပူနိုင်ငံမှာပြီးခဲ့တဲ့ရက်ပိုင်းကကွဲလွန်သွားခဲ့တဲ့တချိန်ကအာရှရဲ့အဆင့်၁ကောက်တီးသမားနဲ့ Asian 2ကောက်တီးပြိုင်ပွဲတွေရဲ့ဥက္ကဋ္ဌဦးကြည်လဟန်ရဲ့အကြောင်းတွေကိုဒီသတင်းပတ်အားကစားကဏ္ဍမှာကိုရန်နိုင်စူးစီးတင်ပြပေးထားပါတယ်ရှင်အာရှကောက်တီးပြိုင်ပွဲတွေမှာတချိန်ကနံပါတ်၁ကစားသမားဖြစ်ခဲ့တဲ့မြန်မာနိုင်ငံကနံပါတ်ကြီးကောက်တီးသမားချီလာဟန်ကွယ်လွန်သွားပြီဖြစ်ပါတယ်။ဦးချီလာဟန်ဟာစင်ကာပူနိုင်ငံမှာဖေဖော်ဝါရီ၁၉ရက်နေ့စနေနေ့ကဒေသစံတော်ချိန်၃နာရီခွဲလောက်မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်။သူဟာကင်ဆာရောဂါကိုကုသနေရတဲ့တခြားနောက်ဆက်တွဲကျန်းမာရေးပြဿနာတွေနဲ့ကွယ်လွန်သွားခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကွယ်လွန်ချိန်မှာတော့သူဟာအသက်၆၁နှစ်ရှိဖြစ်ပါတယ်။1980နဲ့80အပြည့်လိုနှစ်တွေအတွင်းမြန်မာနိုင်ငံကထွက်ပေါ်ခဲ့တဲ့နာမည်ကြီးကောက်တီးသမားတွေထဲမှာကြီလာဟန်လည်းတဦးပါဝင်ဖြစ်ပြီးတော့အဲ့ဒီအချိန်ကမြအေးမောင်ပြုံးနေဝမြင့်ဇော်မိုးနဲ့ကြီလာဟန်တို့ဟာမြန်မာကောက်တီးလောကရဲ့နာမည်ကြီးအကျော်မော်တွေဖြစ်ကြပါတယ်ဒီထဲမှာအထူးထူးခြားခြားကြီလာဟန်ကတော့ကျေးဇာကောက်တီးသမားအဖြစ်နဲ့ပရိုလိုင်းကိုပြောင်းပြီးပြည်ပမှာထွက်ကစားတဲ့သူတစ်ယောက်လည်းဖြစ်ပါတယ်ရှင်းတော်အာရှနဲ့အာရှအပါဝင်နိုင်ငံကပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့အာရှပြိုင်ပွဲတွေမှာတော့အောင်မြင်မှုတွေရခဲ့သူဖြစ်ပါတယ်1980ပြည်လုံးနှစ်တွေအတွင်းဥရောပနဲ့ဩစတြေးလျဘက်ကပြိုင်ပွဲတွေမှာအာရှကကစားတဲ့သူဆိုလို့အဲ့ဒီအချိန်ကကြီလာဟန်တယောက်တည်းရှိခဲ့တာဖြစ်ပါတယ်ကြီသာကစားသမားအဖြစ်နဲ့ကမ္ဘာတဝန်းကပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့အချိန်အတော်များများကိုတော့အာရှနဲ့ဩစတြေးလျကပြိုင်ပွဲတွေမှာကစားခဲ့တာဖြစ်ပါတယ်1980ကနေ2004ခုနှစ်အထိကောက်တီးကစားသမားအဖြစ်နဲ့ပြိုင်ပွဲတွေဝင်ကစားခဲ့ပြီးမြန်မာနိုင်ငံအတွက်လည်းခေါက်သီးကပဖလားလို့ဆိုရမယ်နိုင်ငံလိုက်ပြိုင်ပွဲမှာ၅ချိန်ကိုစားပြုပြီးတော့ကစားခဲ့သူဖြစ်ပါတယ်ဒေသကစားသမားတယောက်အဖြစ်နဲ့25နှစ်ကြာကစားခဲ့တဲ့ကာလအတွင်းမှာတော့သူဟာအရှိတောင်အာရှနဲ့အာရှကနိုင်ငံကပြိုင်ပွဲတွေမှာ12ချိန်ဘူးဆွဲခဲ့ပါတယ်ဒီထဲမှာအထင်ရှားဆုံးအောင်မြင်မှုကတော့1994ခုနှစ်စင်ကာပူ Open မှာဘူးဆွဲခဲ့တာနဲ့1999ခုနှစ်က Volvo China Open ကိုဘူးဆွဲတာတွေဖြစ်ပါတယ်ကြီလာဟန်က1999ခုနှစ်က Volvo China Open ကိုဘူးဆွဲပြီးတဲ့နောက်မှာတော့အာရှမှာနံပါတ်၁ကစားသမားဖြစ်လာခဲ့ပါတယ်။စင်ကာပူ Open ကိုကြီလာဟန်အပြင်မြန်မာနိုင်ငံသားတွေကနောက်ထပ်အနိုင်ရဘူးတဲ့သူတွေကတော့မြာအေးနဲ့ဇော်မိုးတို့ဖြစ်ပြီးတော့မြာအေးက1981ခုနှစ်နဲ့ဇော်မိုးက1998မှာအနိုင်ရခဲ့တာပါ။2000ခုနှစ်ကတော့ကြီလာဟန်ဟာကမ္ဘာကျော် St. Andrew's Queen မှာကျင်းပခဲ့တဲ့ British Open ကောက်တီးပြိုင်ပွဲနဲ့ Spain နိုင်ငံမှာကျင်းပခဲ့တဲ့ WGC World Golf Championship ပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်ခွင့်ရခဲ့ပါတယ်။ WGC ပြိုင်ပွဲမှာတော့၄ရက်လုံးကစားခွင့်ရခဲ့ပြီးမဲ့ British Open မှာတော့၂ရက်ပဲကစားလိုက်ရပြီးတော့ပြိုင်ပွဲကနေထွက်ခဲ့ရပါတယ်။အဲ့ဒီအချိန်က St. Andrew's Queen မှာပထမဆုံးရိုက်ရတဲ့ရိုက်ချက်နဲ့ထိုင်းနိုင်ငံဘန်ကောက်မြို့က Johnny Walker Classic ကောက်တီးပြိုင်ပွဲမှာကမ္ဘာကျော် Tiger Woods နဲ့အတူတွဲပြီးတော့ပထမဆုံးရိုက်ရတဲ့ရိုက်ချက်တွေကသူ့ရဲ့ကစားသမားတက်တန်းတစ်လျှောက်မှာစိတ်အလုံရှားဆုံးအချိန်တွေဖြစ်ခဲ့တယ်လို့မနစ်က The Golf House နဲ့အင်တာဗျူးမှာပြောခဲ့ပါတယ်2004ခုနှစ်မှာတော့သူကပြိုင်ပွဲတွေကစားတာကနေအနားယူပြီးတဲ့နောက် 2006မှာသူက Asian Tour ပြိုင်ပွဲတွေရဲ့ဥက္ကဋ္ဌဖြစ်လာခဲ့ပါတယ်ဒါကတော့သူ့အတွက်ကောက်တီးသမားတယောက်အနေနဲ့အကြီးမားဆုံးအောင်မြင်မှုလို့ဆိုရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကြီလာဟန်ဟာသူဥက္ကဋ္ဌဖြစ်နေတာဝန်ယူခဲ့တဲ့အချိန်တွင်အာရှပြိုင်ပွဲတွေကိုကမ္ဘာအဆင့်မီလာအောင်ကမ္ဘာအဆင့်ကိုတိုးနိုင်အောင်လုပ်နိုင်ခဲ့ပြီးတော့ကမ္ဘာကျော်ကောက်တီးသမားတွေအတော်များများဟာလည်း Asian Tour ပြိုင်ပွဲတွေကိုနောက်ပိုင်းမှာအတော်လေးဝင်ပြိုင်လာခဲ့ကြတာဖြစ်ပါတယ်။ကြီလာဟန်ကွယ်လွန်သွားတဲ့ပုံမှာ Asian Tour ပြိုင်ပွဲတွေကလည်းဝန်ထဲကြောင်းပြောကြားထားပြီးတော့အခုလိုကြီလာဟန်ကိုဆုံးရှုံးလိုက်ရတာဟာအာရှရဲ့အကောင်းဆုံးကောက်တီးသမားတွေထဲကတစ်ယောက်ကိုဆုံးရှုံးလိုက်ရတာဖြစ်တယ်လို့အာရှကောက်တီးလောကရဲ့အကောင်းဆုံးဦးဆောင်သူတွေကတယောက်ကိုဆုံးရှုံးလိုက်ရတာဖြစ်တယ်လို့လည်းလက်ရှိ Asian Tour ပြိုင်ပွဲတွေရဲ့အမှုဆောင်အရာရှိချုပ်ကိုချိုမင်းသက်ကပြောပါတယ်။ဒါပြင်တစ်ချိန်ကဥရောပ Ryder Cup အသင်းရဲ့အသင်းကောင်းဆောင်ဟောင်း Thomas Bjorn ကလည်းကြီလာဟန်ကွယ်လွန်သွားတာဟာအလွန်ပဲစိတ်မကောင်းစရာသတင်းဖြစ်ပြီးတော့ကြီလာဟန်ရဲ့ခင်မင်းစရာကောင်းပုံတွေကြီလာဟန်နဲ့အတူကောက်တီးအကြောင်းတွေပြောဆိုဆွေးနွေးခဲ့တာတွေကိုအမြဲတည်းရနေမှာဖြစ်ကြောင်းအခုလိုကွယ်လွန်သွားတာဟာတိတ်ကိုစောလွန်ပြီးတော့ငင်းညမ်းစွာအနာယူပါတော့ငွေချင်းဆိုပြီးတော့သူ့ရဲ့ Twitter မှာရေးထားပါတယ်။ဒါပြင်ဥရောပ PGA Tour ကောက်တီးပြိုင်ပွဲတွေရဲ့အမှုဆောင်အရာရှိချုပ် Keith Pelley ကလည်းကြီလာဟန်ဟာကျွန်တော်တို့ကောက်တီးလောကအတွက်အများကြီးအကျိုးပြုနိုင်ခဲ့တဲ့သူတစ်ယောက်ဖြစ်သလိုမိတ်ဆွေကောင်းတစ်ယောက်လည်းဖြစ်ပြီးသူ့ကိုဆုံးရှုံးလိုက်ရတဲ့အတွက်ကျွန်တော်တို့အလွန်ပဲဝမ်းနမ်းမိတယ်ဆိုပြီးတော့ဥရောပ PGA Tour အဖွဲ့ကစားပြောကြားထားပါတယ်။ကြီလာဟန်
ီလဟန်ဟာ10နှစ်သားကလေးကကျေးဇာဂေါတီသမားတယောက်ဖြစ်ချင်ခဲ့သူဖြစ်ပြီးတော့လူငယ်တွေကိုလည်းဂေါတီကစားတာကိုဖွံ့ဖြိုးတိုးတက်စေချင်သူဖြစ်ပါတယ်အေရှန်တိုးဂေါတီပြိုင်ပွဲတွေကတော့ဦးကြည်လဟန်ရဲ့ကျိုးပန်းဆောင်ရွက်မှုတွေကိုဂုဏ်ပြုတဲ့အနေနဲ့လူငယ်ကစားသမားတွေနဲ့အာရှဂေါတီပြိုင်ပွဲတွေကိုဖွံ့ဖြိုးတိုးတက်လာအောင်လုပ်ဖို့ရည်ရွယ်ပြီးတော့ Future Championship Award ဆိုတဲ့ပြိုင်ပွဲကိုလည်းလုံးဆောင်သွားမှာဖြစ်တယ်ဆိုတာပြောကြရင်လည်းဒီတစ်ပတ်ရဲ့အားသာကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်